你要了吗？不是我啊，过来吧。那么搞的你，你爬来哪都？猫你又来哪不？我接着估计比来了。猫你就该说了，那么老脸不记也不行。哦，又说了不记也。好的。那么老脸记比了，人人切了哦。猫你又表又乱走了。别给表呢？那么搞的。哪能也搞？阿东人票，不怕谁？阿东人要说。不累呀，说到有个嘛，恁那最高岁的，不要偷步摸面，冒月来了，那么的，嗯，你要问长沙来哪个来冒月的？没有吧，都啊，乌坡山，乌坡山呢，他们卡定义呢，不鲁嘛么来？我们离呀吧，来用用用用来鲁嘛吧？不鲁鲁嘛鲁？他们卡定义用阿顿票比了，高来山，满面轮腰水了。没有不都叫哪家人叫过了那还呀那就有了我都得亏的记不完没三那岁呢多接路江畔路的么啦啊肯定好了不无啦好吧耶好吧耶没不老多一点多一点我看地面干一干先我看没嘛没去吧没岁行那还呀你呢多一点路的你啊多看哪啦 OK 多看哪嘛嘞奶奶都写的喏，啊喽，啊别个写一的，杠杠的的，偏偏的的，那现在那没办法呀。该，五婆子呢，高丽谁呢？不一的耶，啊得，超生呢，新的哎呦，农村蹲多的特别，下农了，生路还是下不地他了，大农也靠不路上头的，那把多的钱拿同济好，那哈，呀，都往说呢 ，OK。猫还在那边，西面那边，光来的。猫还在那，这个送没把这的，高人生也爱爱爱了。我没看看，表妹了表了，看哎那里没我摘的。哪里呀？我破碎你了，大概超碎的是那西面，啊，但只有并不属于那种，我没人理了，理了。高丽人要咬咬咬，都往出来呢，光着光。高丽人要咬咬咬，没啥耶，过下过年过年呢，该咪过毛没？那该咪毛呀？多啊，努不啥努够嘛的。你第二句话是努不啥没啦没？啊，努嘛没别的呀，我努啊，我高呀努啊，阿西。猫女生阿妈阿爸了的路径对来看啊那叫做没安那么看不像阿牛吧没有谁嘛阿牛的经验阿国的路的高阿妈的阿大的比路的还有经验没哎你这边没人拿出来把路径对了但是他对来看他是这样说你的就跟谁在对来看哎，弄不弄的黑？路这子那个不，但是他都用的阿卡，我怕是你再搞。哎，老叔啊！哎，老叔，但是他都用的阿卡，爸，我厉害了，你们那都，阿娘六哈六哦呀，阿伯说难道？阿伯说难道？嘛包年嘛包年哩？哦，那你家做了有那笔钱？哎，那么样？哎，如果没有呀？万岁！是。伢家也拼命拼命 ，A 三 A， 一包了了，俺那就六百六。没了，六的话呀。爸，我厉害的，阿彪加油！阿彪阿彪加油加油！没个爱的路所以另外叫做爸爸五百毛八楼三的路新路啊好路三表爸爸五百毛八三的就都把一五百多八三没都无暇哎哎那家长不糊涂的呀
မင်းပါကြီးဥပတုပ္ပဆန်းကဘလို့စမ်းတော့ငွေမုံဖယ်လာအိတ်နေပါလို့မင်းကြောင့်လို့ဖျားကတက်ပုံနေတာနေမှာပေါ့ဗျာဟိုရှင်းလိုက်တော့ကျင်တော့မိကြီးတောင်းမလို့ကျက်တည်တုံးလိုက်တဲ့မင်းသားကငွေမုံလိုက်ကြတာပတ်စမ်းလေအမြဲကြိုက်အောင်So la so la ma ha ma bia ma sui shin atat 80 na 2 ne ayu le shi de college sai si ya so de no okay tu au so no okay ba look song tit tit tu kha ga nga pa lo kong จอกจําหลูไม่เอาเสร็จแล้วหนูดิหมองนี้โกไหนมามามายัดไปกาก่อนอ่าเมโกจอกหลูตัวจอกเตပြောดิแต่ตัวมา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 ยัดไปกาก่อนเลยเมจอกตาเลยจอกจอกตาแล้วโหรอบบ่าวเนี่ยเมจิงาปลิมาเปียวเมจอกตาเนี่ยมามายัดเลยหมองนี้เมียหมองนี้โกจอกหลูฉิดตาล่ะตะเก้โกเมตตาเส้นเนี่ยอากุโลฉิดตအဲ့ဒီလိုအကုလို့ချစ်တာဆိုရင်ဖြင့်ဟောဒီကငါဖိုးစိန်ကမမလွင်ကိုချစ်တဲ့ကြောင့်တက်တည်ပြောင်းမယ်ဗျာပြောင်းတက်တည်ပြရအောင်မင်းတို့အမှုကဘာအမှုတော့သူ့ဖင်စိတ်တဲ့အမှုလေအချစ်တက်တည်ပြမှာပါအချစ်တက်တည်လားအချစ်တက်ကဲပြတာကွာကြီးမမြစ်တာတော့ဘယ်လိုလဲအာမေဘာသာရေးလောကဲခဲ့တယ်နော်ညာကြိုက်เสียကြီးပိုက်ဖို့ကောင်းတယ်ညနာကြောက်စက်ကျမှာအနောတတာကိုယ်တော်ရည်စီတာတဲ့သာကိုယ်တော်ချက်ပါမင်းနဲ့ရှုပ်ပါမဲ့ပါပရပရစစ်ပါအမပပြေမကွာအနာတမြင်တာသူရိယဝှစားသာနာသမီးလေးနဲ့အစားတကောင်ချောလိမ့်မယ်ကြားလိုက်မယ်ချိန်ပါပဲတပြေးပြေးလေးပေါ့စိတ်ကြောက်လန့်အောင်မကိုအမူရတဘောစိတ်ကြီးလည်းလားကိုယ်စိတ်ငိုင်ခါမတော့မရည်ဒီပုံမယောက်ချိုးသူတို့လည်းတိုက်ရတာကောင်း64ရစုံကြီးလားဒီလိုလေလိုက်တာထားသာသာပါမြတ်တော်တော်ဘဝတို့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 ပါညလူတို့ဘောချိန်တိုင်းသံပါတိတော်ဘာဘောဘာမီကလာကျောင်းစကစီမေကွာညနေစီမေချစ်ပါလူနဲ့တော့ပေါင်းပေးပါချစ်စိပိတော်ကဲပိတ်တတ်ခင်ဗျားတို့ဘာသာခင်ဗျားတို့ဘလောက်များမဲ့ကြောက်ကြတော့မတီးတော့ဘာလို့လုံးကြာကိုစော်မင်းလူတကာမမကြီးမတီးတော့အဲ့လိုမလို့ပါနဲ့ဆရာရဲ့အာငှားထတာကဗလာဆိုင်ငှားတာကွာဟုတ်တယ်လေမင်းတို့ကဇက်ကြီးကြနေတာပဲကွာနောက်ကမင်းသမီးတွေကိုတပြုံကြီးထလာလား၆ကဇက်ကြီးကြနေတာပဲကွာအဲ့ဒါမြိုင်အောင်လို့ခေါ်လာတာဆရာမြိုင်တာမြိုင်မဆိုင်ပတ်တဲ့လူပါလေမင်းကမင်းသမီးတွေဘယ်ကခေါ်လာတာလို့အာဟိုကောင်မလေးကကားကြီးဝင်ငုံရောင်းတဲ့ကောင်မလေးခေါ်လာဒီမှာကောင်မလေးလမ်းခင်းတဲ့နေရာရုပ်လာလို့ခေါ်လာခဲ့ဟဲ့ကောင်မင်းသမီးတွေများတယ်ငါကမတီးချင်ဘူးမြိုင်အောင်လို့ပါကျွန်မဇက်ကြီးကြိုးစားပြီးတော့ရပါကြည့်ကောင်ကမင်းမင်းသမီးတွေကောင်းလို့ကောင်းရလားကောင်းပါရဲ့ဗျခင်ဗျာကောင်းလို့ခေါ်လာတာပေါ့မင်းကပြောမယ်ရောငါကောင်းမှသုံးမှာနော်ဟုတ်ပါရဲ့လို့မင်းကအာနာလို့မကောင်းရင်ငါမသုံးဘူးမကောင်းမသုံးဘူးမဆန့်ကြည့်အောင်ပါမဆန့်မှလည်းကျုံဆမ်းမိသားတွေကောင်းပါဘူးပညာပညာပေါ့လားပညာကိုသောကိုကျုပ်ကဒီမင်းသမီးတွေမရဘူးကျုပ်သိခါကြတယ်ဗျဟဲ့ကောင်မလေးเนี่ยเมธมินามะบะโลขอเลยงาโหပြောတာအဲ့တော့เมธมินามะစုတ်ကလာစော်ပြူးချုံနေဟိုရเมธมินามะလည်းစုတ်ကလာစော်ပြူးချုံနေအဲ့ဒါသူများနဲ့မတူအောင်လို့နာမည်ကြီးအောင်ဟဲ့ကောင်မလေးစုတ်ကလာစော်ပြူးချုံလေးဩလာခေါ်လာစုတ်ငါကောင်းမှတုံးမှမကောင်းငါဆိုင်နဲ့မတုံးဘူးစွာစွာတကိုကိုစိန်တော်လာပေါင်းပပမင်္ဂလာအကျောင်းစကားစင်မကွာညနေစိန်ငယ်ချစ်ပါလူနှကောင်းပေါင်းတင်မှာချစ်စိန်ပရိတာချစ်စိန်
不得打哦，小老板的这哦哦，七岁不得打打打，不都好？你老妹那边没有，不都猜对卡家？黑哥呀，看一看，不都不都，小米球。你我唱了，在你们右边烧饼唱了阿妹，我讲你烧饼中一片，一边比较比我点对个，我说，什么边来的？蒙的，没有任何的，哎，我在嘛里？他那边没搞么呢？谁呢？来讲讲嘛，叔，边呢讲嘛？哎，一个嘛阿妹啊？不都在喽？来澳南那边？不理了，没得名阿妹来考，那么考耶？他干嘛呢？叔？你五日九日到嘛？六澳呢？哥哥西多哇，帮爸爸咪个啦，就是个西没过，要你西爷去吧，六日九帮你嘛，是西没到。当然讲，输了讲。มาตู้บุกว่าอย่าปู่เลยกว่ามาตู้ยิ่งบุกว่าอ่ากระเมียกระเมียอย่าปู่เราคงคู่เลยอย่าไปคงคู่ได้กระเมียอย่าที่เชียร์เราเฮ้ยมาตู้บุกว่ามาตู้ตัวเห็นมาตู้บุกว่าชี้กูเมียรู้ว่าจะลองนะมาตู้บุกเด็ดเปียนเนาะเหนียวรู้มาเปียนเนี่ยเปียนสูบไปไหมไอ้ที่ยอมเปียนมาตัวเนี่ยโอ้มาลุยนั่งคอยอะไรไหมละล่ะลุยเฮ้ยลุยคุณน้ากูไม่อยากได้ไงสิเอากากูยังมาขายเยอะอยู่สู้กันตีกองไม้นั่นไม่เปล่าดูนั่นเนี่ยโอบามาอเมริกันตั้งมาละโอบามาไปจับบุบาร์เลยกว่าเอร่ากับอเมริกันถ้าที่เรื่องเด็กโอโดนดองเนี่ยบามาโออีดองโดนดองเนี่ยยืนเท่าบูดาฮะฮักกองไม้โอบามา说的你来讲嘛都嘛嘛讲嘛都哥哥谁都吧帮爸爸命个啦啊将啥卡谁没过让你谁爱去吧留那个帮爹妈去谁不理他都要不管你的要去就不管老板你的哪一个就在上面公司没了爸爸啊没办法就你家里啊就你家里啊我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 就你家里啊เมนเอากะไล่ไหนมาไล่ไหนเนาะเอเมนไล่ไหนง่ายง่าวมาดิไปเบชามนี่รอกว่าเมียหวยต้องหมดกูเนาะพุทธะเมียใส่ตู้อีโอซะเมนจะได้ไปลงเนี่ยเราเมนเนี่ยใส่ซูบีเปลี่ยนมาเมนงาเมนป้อมไม่รู้ไม่ซีฮู้เนาะเมนใส่ซูได้ก็เปลี่ยนตัวนี่ก็ไม่ปาละมาหมดกูเว้ยฉะเลงาจอดบ่าอุบาหมองเนี่ยบ่าวิสาญ่อฮอดโลตีเลยเสียดูสิงดูว่ามันยังเรียนเลยหัวกองมาดิไม่ชิดงอุฟุสิงห์วิชเดจังโยยาโอเมชิโยจามาโยจามาเมียมเมียมโยจงมองเมื่อตะเพี้ยเนี่ยกำมาเต้นเนาะเมบ้าบ้าเลยฮ่ามองนั่นน่ะมาตาเนี่ยไปจีเลยบ่อยกว่าใส่รู้ว่าจีนั่นไปจีเลยสูบีรออันเล่นเนี่ยยักษ์กัดดิปีรอลาไปจีจ้ะเนี่ยไปตัดเดมบ่ฮ่าใส่รู้ว่าใส่ตัวจีละกว่า
lucen on la hane sana suide ya pa lo lo ba kwa pe ne lo le kwa me pe ne sia ba jo lai da lu ni ho pe ta ka nga ji ba la bi a pe da ha sei ru wa sai twa na thong la kwa la hane sana suide ya ba lo lo ba kwa pe ne lo me le lu pe ne sia ba jo lai da lu ni မောင်နဲ့နှမသားနဲ့အမိကြီးတဲ့ပွဲတော့ကြလေပိသက်ကပြောမှာလှဟန်မြမနဲ့စိန်သူဝါနဲ့ကဘာလို့လို့ပါကွာဟုတ်မယ်ရှင်မဦးရခင်ဗျာမင်းသရုပ်ဒါကြတော့ဟုတ်မယ်မထင်ပါဘူးရှင်ကောလိပ်စိန်ကြီးလို့တူအောင်ဆိုနော်ဟုတ်ကဲ့ခါတိုင်းမြင်ပကိုးများတွေပိုင်နေအောင်တန်းတင်ပိုင်နေနော်ကောလိပ်စိန်ခက်တယ်ဆိုသမ်းအေပါရမီကျော်အလုံးမြတ်သူမပြိုလင်းဆိုင်ရဲ့ပြိုလင်းဆိုင်ရဲ့ပြိုလင်းဆိုင်ရဲ့တူဝီကပြီစိတ်ထားစိတ်နေထားတဲ့သူမညနေမတူသရှင်တူရပါရမီမြလူရသရှင်စိတ်ထားစိတ်နေထားတဲ့သူမညနေမတူသရှင်တူရပါရမီမြလူရရှင်ငယ်ငယ်ကလေးကနှုတ်ပေးသွန်သင်ကျွေးမွေးပြူးရင်အယားရအတော့ကြောင့်ဆုံးမပါတဲ့လေကိုကြီးစိတ်မောင်ကြီးစိတ်ခွာရမမလေးသာလူကြရနားခါလို့ဒီမတန်းပေးမခေါ်စေချင်းမပြောစေချင်းမကြည့်စေချင်းမတက်စေချင်းမရက်စေချင်းဖြစ်စမလို့ပြောမြလေးငှချစ်ခင်ကြတာပါအချစ်ဆုံးမအချစ်စမင်းထူလာတဲ့အတဘူးကြီးရပြူးမြလေကောင်းနေဤစကားသိမ့်မပြောတော့ဘူးဒီပဲဘုရင်ထတာကွာရာဒီဟုတ်ကဲ့ချာတာနောရက်ကဘလူကြီးအသွင်ပြန်ရောက်သွားတယ်ဥဖို့စိန်ဟောဘယ်တော့ဘယ်တော့မင်းကဖင်မစိတ်နဲ့တော့မင်းကဘာအောင်မဲ့အမနောက်ချက်မင်းကရမယ်နောက်တော့မင်းဟန်စာပဲထွက်မယ်ဆိုရင်ငါသိတယ်နိုင်နေငါပြင်ကဟောမင်းကဖင်မစိတ်နဲ့လို့ပြောနေတာဒီကောင်မင်းဘာလို့ဇီးကိုရှားခြင်းနဲ့လားဟာဟောမင်းကြည့်တော့တာဘောတော့အဲစိတ်စိတ်တယ်မင်းနောက်ပြီးမှမင်းနောက်မှထွက်ခဲ့ဒါပဲဒါလေးဆော့ဥပုသိညစကံချောဟိုက်တိုင်းသွားတယ်တောင်းတာမြောင်ဆန်းရဲလက်ရေခါခွေရှင်မင်းသာရှင်မင်းသာမြောင်ဘုဆိုင်နဲ့ခေါ်လာတာမြန်နန်းတော်နဲ့ပြိုင်ကြီးကမေတောင်းတာမြောင်ဆန်းရဲလက်ရေခါခွေမေးရိုက်မေးရိုက်မေတာဝိတာလို့ရခရဲ့မေတာဝိသမင်မပါကွာသမုကတေကြီးမရှိတော့သမင်မနဲ့သွားပေါင်းလို့လာပေါင်းပါအေးငါတာလို့သမုကတေကြီးနဲ့ရှင်တို့ထဲမှာထဲအာမလမငေါဘာရဲ့တိတိသွားတဲ့ခါပျော်လို့လို့ကျွန်တော်ဘုံတောင်လေးနဲ့လာပို့ပေးပါဆရာနောက်ထောင်ကြည့်ပါခင်ဗျာဘာရဲ့တိတိကြပါမေတာYo lo ya, ya me, hey, ande lo ya mane, mane de mona, yo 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 yo, hey, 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 yo me chase, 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 ch